พระพยาธิแกกงเจตุรฉิมามาแล้วจนเอเนี่ยปาล่ะบ่เวลาเนี่ยไอ้ปาล่ะมาอู้ยောက်เลยสุชิงไทกงอาชีเลตะคูชื่อมาเลยดิไทกงก็တော့บิวส์ป่ะเนาะจนเราเป้งมาตรงนั้นมาต้งเนี่ยไทกงด้านนี้ဖြစ်ပါတယ်อนิยากรีบาสะนี้เนี่ยตัวอ่ะกูရှင်เน้นหลุดท่ามาเลยเออดิขุนน่ะดิคันเนี่ยก็บลูยောက်เลยสรแล้วจนเราเองเนี่ยไก่เองมาเรียนว่าโคเรียนสิแล้วพยาชิคูเลยนอกจากสเปนิชสิแล้วพยาชิคูပြီးတော့มาโคเรียนสิก็တော့ဒီလိုပဲခောက်ကလေးထိုင်เนี่ยဒါပေမဲ့สเปนิชสิလည်းကြတော့เบพยาย่อนี่သူတို့ย่าล่ะလည်းမသိအဲ့ဒီခုန်တိုင်းရှိနေတယ်သူတို့พยาชิคูတယ်နောက်တော့သူတို့ရွှေ့သွားတဲ့ခါမှာสุปาราနေပြီးတော့มาအဲ့ဒီခုန်တိုင်းကိုတောင်းပြီးတော့มาကျွန်တော်တို့ပါလာထဲมาထည့်တာအဲ့တော့ကျွန်တော်တို့အိမ်ကလည်းစောင်းတွင်းมาပူတော့ကျွန်တော်တို့ကအပြင်ထွက်ခါလေးကြာมาအဝတ်စားတွေ overcoat တွေအပြင်ယူပြီးတော့มาဟုတ်လားเนาะခါလေးကြာရင်လည်းကျွန်တော်ကဆရာကလုံးစောင့်ရတာတွေရှိတယ်ဒါပေမဲ့ဆရာကတော့ရှင်းလို့ကျွန်မစောင့်ရပါတယ်ပေါ့เนาะအဲ့တော့သူပဲစောင့်လာရာနှုန်းမျိုးတော့မမှန်ဘူးပေါ့အဲ့တော့တို့ဆိုကျွန်တော်အပြင်มาရောက်ပြီးတော့နေတဲ့ခါမှာအဲ့ဒီခုန်တန်းမှာကျွန်တော်သွားပြီးတော့ထိုင်တယ်ပေါ့เนาะထိုင်တဲ့ခါမှာကျွန်တော်ရဲ့ feeling တခုခံစားမှုတခုရှိတယ်ဒီခုန်တန်းကတော့ဖျားเจ้าတော့มาသုံးတဲ့ခုန်ပဲဘယ်ဖျားเจ้าကလည်းတော့မသိဘူးဒီဖျားကြောင်းမှာသူတွေဘလောက်ထိုင်ပြီးတော့ဖျားဝုတ်ပြုဆူတောင်းခဲ့လဲမသိဘူးဒါပေမဲ့ဒီခုံတန်းမှာကျွန်တော်ထိုင်ပြီးတော့ကျွန်တော်စဉ်းစားပြီးတော့မှကျွန်တော်ဆူတောင်းတယ်ကျွန်တော်လိုအပ်တာတွေခက်ခဲတွေပေါ့နော်ခံစားမှုကအရင်ကောင်းတယ်ဘာကြောင့်လဲဒီလိုတမ်းမှာခုံမှာထိုင်လာတဲ့ကျွန်တော်ထိုင်တဲ့ထိုင်ကောင်ကရခင်လုံးကဟလာဖျားကြောင်းမှာထိုင်ခဲ့တဲ့ခုံဒီခုံမှာလူတွေထိုင်ပြီးတော့ဝုတ်ပြုခဲ့တယ်ဆူတောင်းခဲ့တယ်ဆိုတော့အတိအတော်တော်လေးကိုကျွန်တော်စိတ်ထဲမှာဟိုနှိုးစော်ပြီးတော့မှဖြစ်စေတဲ့ခါအဲ့ဒီမှာထိုင်ပြီးတော့ကျွန်တော်ဆူတောင်းတော့အရာမဲဂျင်နာအားရအဲ့တော့ကျွန်တော်စိတ်ထဲမှာအဲ့ဒီမှာထိုင်ရင်းနဲ့ဒီခေါင်းစဉ်ပေါ့နော် point of contact ဖျားနဲ့ကျွန်တော်တို့ကဆက်သွယ်စုံစည်းရတွေ့ဆုံရနေရဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့ဝေမျှဖို့ဖြစ်လာပါတယ်လို့ဒီကြောင့်ဒီနေ့ကျွန်တော်တို့အသက်တာမှာဒါအလုံးမလိုအပ်ပြီးတော့မှအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့ခုနကဘာပြီးဖတ်သွားတယ်ကိုစောစောအင်္ဂလိပ်လိုဖတ်သွားတယ်ဒီကျမ်းစာရဲ့အခြေခံကတော့ကျွန်တော်တို့ယာကုပ်ကသူအိမ်ကနေပြီးတော့မှသူ့ရဲ့အကူအေးသောရဲ့အကောင်းကြီးတွေကိုမတမာနဲ့နီးနဲ့လိန်လေနဲ့နီးနဲ့သူကရယူပြီးတော့မှနော်သူကအကူကစိတ်ဆိုးတဲ့အခါတတ်မယ်လို့ပြောတော့အမေကအဲနင်းရဲ့ဦးလေးလာပါရှိတဲ့နေရာကိုဖတ်ပြတော့ဆိုပြီးတော့မှပြောပါလေပြောတဲ့အခါမှာသူလဲကြောက်အလန့်အားနေပေါ့နော်ရတယ်ဘုရားလေးနေဖတ်ပြေးတယ်အဲ့တော့ဖတ်ပြေးတဲ့အခါမှာတဲ့ဘာခံစားမှုရှိလဲဆိုတော့အဲ့ဒီခေတ်တော့ကဖျားနဲ့ပသိမ်သူက territorial god ဖျားသူ့ရဲ့နေမြေနဲ့ပဲနေကြအဲ့တော့ဣသေလနေမြေမှာဣသေလဖျားအီဂျစ်မှာအီဂျစ်ဖျားအစီးရီးယားမှာအစီးရီးယားဖျားနေကျော်လာနဲ့ကိုဖျားဂျိုင်းခဲ့အဲ့တော့နေပြည်တော်မှာဖရာအစ်စ်နဲ့ကျွန်တော်တို့ကတွေ့ရတယ်ဆိုတဲ့ခံစားချက်ရှိတယ်။အဲ့တော့ဆရာကျန်းဆရာတယောက်ကတော့သူပြောရဲဆိုတော့ယာကုပ်ကလည်းသူ့ရဲ့အိမ်ကမြေကြီးတွေကိုသူကတည်သွားတယ်တဲ့။တည်ပြီးတော့မှဟိုသူ့ဦးလေးလာမှရောက်တဲ့ခါမှာကျွန်တော်တို့သက်သားခွက်လေးပေါ့နော်အဲ့ဒီမှာသူ့အိမ်ကမြေကြီးတွေကိုထည့်ထားပြီးတော့မှသူဖရာရှိခိုးကြည့်အဲ့ဒီအပေါ်မှာတည်ရှိခိုးကဘာကြောင့်လဲဦးလေးမြေပေါ်မှာနေပြီးတော့ဆုတောင်းဖရာရှိမရောက်အဲ့တော့သူအင်္ဂါမြေပေါ်မှာတက်တော့မှဖျားရှိခိုးမှပဲဖျားရှိကိုရောက်တယ်ဆိုတော့ခံစားချက်ရှိတဲ့အတွက်ယုံကြည်ချက်ရှိတဲ့အတွက်တည်သွားတယ်ဆိုပြီးတော့ပြောတယ်အဲ့တော့အခုတော့လမ်းမှာနော်လမ်းမှာသူ့ရဲ့မိဘတွေဖျားသခင်ရှိတဲ့နေပြီးကြော်ပြီးတော့မှ wilderness တဲမှာတောထဲမှာတရားအောင်တဲ့စိတ်ပြည့်အားငယ်ပြီးတော့မှအနာဂတ်ဟာဘယ်လိုဖြစ်မယ်မသိတဲ့ခါမှာသူနောက်ဆုံးနေကြအောင်ခေါင်းဦးဟုတ်တယ်ဒီကုနာသမတ်ရှင်နမှာခေါင်းစားဒုက္ခခေါင်းအောင်ပေါ့နော် comfortable မဖြစ်ဘူးမာမာတောင်းတော့ရင်းနဲ့စိတ်ထဲမှာပူပါလေအိမ်လဲပျော်မှာမဟုတ်ဘူးဒါပေမဲ့ကြားလာတယ်မှာသူပါပြောဆိုအိမ်မက်မက်တယ်တဲ့အိမ်မက်မက်တယ်ဆိုတော့တကယ်ပဲဟိုအိမ်မက်လားတကယ်ပဲဖြစ်လားဆိုတော့တည်တည်ကိုယ်ပဲမရှိဘူးပေဒီလို့ပေါ့နော်အကောင်မျိုးစုံပါတဲ့အထုပ်ကြီးကြားလာတယ်ခရစ်တော်ကယူဆပါလို့ပြောတော့ဒါအိမ်မက်လားတကယ်လားကိုယ်ပဲပြပြတော့မဖြစ်ဘူးမသိဘူးအဲ့မဲ့သူနောက်တော့
ဘာမျိုးသားတွေကိုဒါနာပြုဖို့ဘုရားသခင်သူ့အပြည့်တဲ့ vision ဖြစ်တယ်အဲ့တော့ရသောကအဲ့ဒီဘုရားသခင်ပေးတဲ့ကောင်းအိမ်မက်ကဘာလဲဆိုတော့အဲ့ဒီနေရာလေးလေကားကြာလာပြီးတော့မှာတဲ့အဲ့ဒီလေကားရဲ့အသက်အစင်ကိုကောင်းကင်တမန်နေရာလုပ်ပြီးတော့မှာအဲ့ဒီလေကားကောင်းကင်အဝါဘုရားသခင်ကထိုင်ပြီးတော့မှာနေတယ်အဲ့တော့ဟောတာသူစိတ်ထဲမှာငါဘုရားနဲ့ကင်းခွာပြီးတော့မှာငါဘုရားကိုငါအခက်ခဲလို့
ပြားငါနဲ့အတူရှိတယ်ဖျားငါနဲ့အတူပါတယ်အခုဖျားကဝိရှင်ပြီးတယ်ကြည်စမ်းငါရှိတဲ့အရာဟာဖျားသခင်ရဲ့ကောင်းကင်တန်ကိုဝင်တဲ့ဘဝဖြစ်တယ်ဆိုပြီးတော့မှထပြီးတော့ကြောက်တုံးနေတဲ့ဘေဇလအရဆိုပြီးတော့မှဟောအဲ့နေရာမှာယစ်ပလင်တဲပြီးတော့မှဖျားသခင်ကိုဝုတ်ပြုတယ်ဆိုပြီးတော့မှပါပါတယ်ဒါသူရဲ့ ပြားကြီးကမေးတယ်တိပါတယ်ဘယ်မှာပုံနေလဲဆိုတော့ဖျားမြင်တာပဲအဲ့မသိကြအောင်ဆောင်တယ်အာဒါနဲ့အေးဝါရှိတဲ့နေရာကိုတဲ့ဟာဒါနဲ့အေးဝါပုံနေတယ်တဲ့ဖျားကိုမတွေ့မရင်ဆိုင်ရဲဘူးအဲ့တော့ဖျားကလူနဲ့ဆုံတွေ့တဲ့နေရာဟာအရင်ဥယျာဖျားကအေးငါရှိလာခဲ့လို့ဖျားသခင်ကအာဒါနဲ့အေးဝါရှိတဲ့နေရာကိုလာပြီးတော့မှတွေ့ဆုံပါတယ်အဲ့တော့အပြစ်ရှိတဲ့အပြစ်သားတွေနဲ့ဖျားန
ပလိတ်ပဲဘုရားကဥပဒေကိုကင်ထားတယ်လူကတခိုးအပြစ်သားဒါကြောင့်မလူကဘုရားကိုရှာတယ်ဆိုတာလောကအတိတ်ပဲမကြဘူးလို့အာတခိုးကလည်းပြောကျွန်တော်ပလိတ်တွေးကြည့်ပါတယ်ကျွန်တော်ကအဲ့ဒါအစ်လော့ဂျစ်ကဘယ်လို့မှယုံကြည်မရှိတဲ့အရာဒါကြောင့်မို့ဒီနေ့ရီလီဂျင်လို့ခေါ်တဲ့ဘာသာတရားကလူကနေပြီးတော့ဘုရားကိုရှာတယ်တမန်တရားကိုရှာတယ်အမှန်တရားကိုရှာတယ်ဆိုတာဒါလုံးဝမဖြစ်နိုင်ဘူးဘုရားကပ
lo lu da au sha pi lo ma a pi ka ni ke lo phu phit de so lo di ni cha sa le ma chano lu twi ya ma a lo a khu chano phat me cha sa le ya ro phaya thakin ga chano lo ko a song twi bu niya de khu a phit ne tat tat ma ma ti ti cha cha phat ti pi de so le a chang phit ba le da ro ba le so lo shin phaya thakin chain mot de bain man lo phit ba le a khu equivalent ga ro chest bo no အဲ့တော့ကျွန်တော်ချက်ချက်ဝင်တဲ့ခါကျတော့ပုံစံအနေထားဘေ့စ်မန့်လည်းဖြစ်တော့ဖီလင်းသိမ့်မလားဒါပေမဲ့ရူမိတ်ကက်လစ်ချက်စီပါတယ်ဝင်သွားလိုက်လို့ရှိရင်ကတိထရယ်ပါတယ်ဝင်သွားလိုက်တာနဲ့လူကစိတ်ပြီးတော့မှတခါလေအက်တမော့စဖီးယားကကျွန်တော်တို့ဖျားနဲ့ထိတွေ့ခြင်းအောင်စိတ်ဆုံးပြီးတယ်အခုကတော့ကျွန်တော်ရုပ်ရှင်ဦးတွေမှာထိုင်ရတာကြားနေတာဟာတိတ်ဒီလိုပဲပေါ့နော်ခံစားချက်ကသိမ့်
First King chapter 8, 29 and 30. สกาวนาถองတော်မူပါတဲ့ကိုတော်ကျွန်မဆာပြီကိုတော်ဤလူစုဤသင်လာအမျိုးသားသည်ဤအယထာနာ၌ဆုတောင်းပတ်နာပြုသောအခါကျင်းဝတ်တော်မူရာကောင်းကင်ဘုံကနားထောင်၍အပြစ်မှလွတ်တော်မူပါတယ်အဲ့တော့ဒီနေရာမှာလာပြီးတော့ဘုရားသခင်နဲ့ဆက်တွေ့တဲ့ point of contact လာပြီးတော့ဆုတောင်းတဲ့အခါမှာတဲ့ဘုရားသခင်နားညောင်းပြီးတော့မှ
ပြည့်လွတ်တော်မှာဆိုပြီးတော့မှာဖော်ပြတယ်အချက်ပါပါတယ်။သုံးဆယ်နဲ့သုံးကနေ30နဲ့၄မှာကိုရောဤလူဤသေးလာအမျိုးသားတို့သည်တဲ့ကိုရောဘုရားမှာဆိုအပြစ်ကြောင့်ရန်သူရှေ့မှာရှုံးရတော့ခါတဲ့ကိုရောထံပြန်လာ၍နာမတော်ကိုဝန်ခံတဲ့ဤအင်းတော်ကိုအမိပြုလက်ဆုတောင်းပန္နာပြုလက်တဲ့ကောင်းကင်ဘုံမှာနားထောင်၍ကိုရောဤလူဤသေးလာအမျိုးသားတို့ကိုအပြစ်မှလွတ်တော်မှာတဲ့အဲ့တော့ဘဝမှာရှုံးနေတ
ဖျားစကားလမ်းထောင်ကိုစိတ်ကိုသဘောနဲ့ကိုယ်လူဆန္ဒတိုင်းအသက်ရှင်ခဲ့တဲ့အတွက်ဒီပြမမှုကြောင့်ရှုံးနေတဲ့အခါပြန်ပြီးတော့မှဒီဘိမ့်မှာတော့မှလာပြီးတော့မှအပြစ်ကိုဝန်ချတောင်းမှပြီးတော့မှဆုတောင်းတဲ့အခါမှာတဲ့ဖျားသခင်နာညာဘုရှိတယ်ဆိုတာဖော်ပြပါတယ်အဲကြောင့်ဒီနေ့ဒီနေရာရဲ့ထူးခြားချက်ဖြစ်ပါတယ်နောက်တစ်ခုကတော့38ကနေ39ရဲ့ကိုမှာကိုရောဤလူဤသေးလာအမျိုးသား အချို့တို့ဒီတဲ့အတီးတီးခံရသောဘေးဒဏ်ကိုတိလျက်ဤအိမ်တော်တို့မိမိတို့လက်ဝါးကိုဖြတ်၍တစုံတစ်ခုသောပတ္ထနာစကားအဖြစ်ဆုတောင်းလေကျင်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်တော်မူပါတဲ့ဘေးဒဏ်စာမျိုးမျိုးရှိတယ်ဆရာဆိုင်ပြောရေးတွေပေါင်းမြေဝေးမြေတွေပေါင်းလုပ်ငန်းကိန်းကနေအစင်မပြေဘူးဖျားသခင်ကလျင်ပေးမိပေးဘေးဒဏ်ကတ်နေတဲ့ကျွန်တော်တို့ကိုကြုံတွေ့ရင်ဆိုင်စေတဲ့အခါမှာတဲ
ကောင်းကင်ဘုံကနေနိုင်ငံပြီးတော့မှတကယ်လို့တက်တာစီမဲဆိုတဲ့အကြောင်းဖြစ်ပါတယ်၄၁၄၂ကိုရောဤလူဤသင်လာအမျိုးမဟုတ်တော့တပါးမျိုးသားတို့ဒီတဲ့ကြီးမြတ်သောနာမတော်ကိုနာမတော်ဤတည်နေတကိုးကြီး၍စံတော်မူသောလက်ရုံးတော်ဤတည်ကိုကြားတော်မူသောကြောင့်နာမတော်ကိုထောက်သဖြင့်ဝေးသောပြည်မှာရောက်လာ၍ဤသင်လာအမျိုးသားမကတော့ အချားတော့ဂျန်တိုင်းစီတပါးမျိုးသားတွေဟာဖျားရဲ့တကူတော်ကိုကြားပြီးတော့မှာတဲ့ဝေးသောအရာမှဒီနေရာကိုရောက်လာပြီတဲ့ဤအင်းတော်ကိုမိခိုနဲ့ဆုတောင်းနေကိန်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်တော်မူပါဗျာဒါဖျားသခင်အထူးခွင့်ပေးတာတပါးမျိုးသားတွေလည်းဖျားသခင်ရဲ့တကူတော်ကိုသိပြီးတော့မှယုံကြည်ပြီးတော့မှဟိုးရဝေရနေဒီနေရာအဲ့တော့ဒီနေရာမှာသီယိုလော်ဂျီတစ်ခုရှိတာပေါ့နော်ဖျားသခင်ကနေရာတကာတိုင
ဘင်္ဂလားတော့အထူးပေါ့အထူးဖျားသခင်နဲ့ဆုံတွေ့ရနေရဖျားသခင်ချင်းဝတ်တော်မူရနေရဖြစ်နေတတ်မှတ်ပြီးတော့နားတဲ့အခါမှာပို့ပြီးတော့မှခံစားမှုကနာကျွန်တော်ပြောတဲ့ ဒီနေ့ဒါကိုလည်းကျမ်းစာဖော်ပြထားပါတယ်နောက်ဆုံးလေးဆက်ခွန်နဲ့လေးဆက်ကူမှာအီပီ9တဲ့အချုပ်ခံစဉ်သူတို့ဒီသတိရရွေးတဲ့အကျွန်ုပ်တို့ဒီပြင်မှားပါပြီဖြောင်းတော်အမှုစိုးညစ်တော်အမှုကိုပြုမိမဖြောင်းတော်အမှုစိုးညစ်တော်အမှုကိုပြုမိပါပြီဟုစိတ်ပြောင်းလဲ၍တောင်းပန်သဖြင့်သိမ်းသွားသောရန်သူတို့၏ပြည်၌နေစဉ်ဒါကအက်ဇိုင်းမှာကျွန်တော်တို့သူများတွေကလည်းဖမ်းဆီးပြီးတော့မှခေါ်ဆ
ตะนี่ตรงนี้สุดท้ายดายล่ะดายล่ะตัวยาวนี่แหละตันเปียพระยาตรุอยู่ในตันเปียหมดนอกตัวเนี่ยอักแค่ขึ้นนี่แหละบาเจ้าซอตัวเนี่ยทุญญะแท้แม่หมู่มลามนาโลได้หลุเนี่ยตัวเนี่ยอำมาชาเนี่ยขาเนี่ยพระยาทิงโกโกกวยจริงอหมู่มาตะบ้าเนี่ยตะชาบามาอภิเผยเสียไม่ใช่อู้เนี่ยไอ้เนี่ยแล้วไม่ต้องเอาเสียเลยไม่ต้องเอามิงมาแล้วไม่ชู้ละแล้วไม่สาวบามาเผยเสียไม่ใช่เออบาโหไปเผยเสียสิแหละ
ဖြစ်တယ်ဆိုတော့ဒီနေ့ပေါ်ပြချင်ပြန်ဒီတော့ပြင်ဆင်တဲ့သခင်ယေရှုရဲ့အသက်တော်ကျွန်တော်စင်ငင်တဲ့ခါမှာတဲ့မဿဲလေအငယ်၁မှာခရစ်တော်ဖျားသည်တဲ့တောဤရတ်တို့၊တွားရွေတဲ့၊ကြွားရွေတဲ့၊ဆုတောင်းလို့မလဲ။သူနေတာလူတွေနေတဲ့ရက်ွက်မြို့အိမ်မှာသူနေတယ်။တို့တော့သူကခမည်းတော်နဲ့တွေ့ကျင်တဲ့အတွက်လူတွေနဲ့ကင်းဝေးတဲ့ဘာမှဆူညာမှုတွေမရှိတဲ့အလုံးမသိစိတ်တဲ့ဝိလ
pe mare, chiede și mauie, chiede și mauie. E la ce noi, e la ce noi, e ca mima, chiede și mauie, ma, credo a care le uci, broma, sunt daune, o meu ce noi, ce ta, ce noi, ce vino, aia. Asimbi, e la sunt daune, nu pare, te ieși, che che, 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 ma, credo sunt daune, velo sunt daune, ce are, velo, si, broma, pi, broma, nire, su, broma. พอปะมาเลยเออคริสต์ตัวไฟนอลคอนแทคพญาทิเกียขมี้รอเนี่ยฉิบิบุไอ้มาเราส่งขมี้รอเนี่ยอลูโลกูงขมี้รอมาตุยะลงมาเนี่ยพญาเนี่ยปีอัตเตตาวะเนี่ยกูจีบิรอสว่าอ้อมเนี่ยสว่าท้านส่งมาตุยะมาเลยเออทีนี้อีดิงอุเยมาปีตละอะยะมาดาวดายิละคริสต์ตัวกูไร อกุปอลุโดธรรมติกขะยောက်ได้คําเนี่ยเราดีจําไม่ได้พับยัดเลยมาเลยทุษาเนี่ยอย่าทุกข์ป่ะเนาะเอ็กซ์ชัปเตอร์19เวอร์ส12ตมันโนวุฒุขันธ์ที่19ดีนายกมาတော့เราอ่าทีวีช่องก็นี่ပြီးတော့มาเอวังเกลีเตียပွဲတွေကိုကြည့်တဲ့လူတွေอ่ะဒါကိုอ่าเนเนလေးယင်ပါတဲ့အရာတစ်ခုဖြစ်ပါတယ်လို့အငယ်17နဲ့17မှာဖျားသခင်ဒီတဲ့ပေါလုလက်ဖြင့် အလွန်တရာထူးဆန်းသောတကူးများတို့ကိုကြားတော်မူသည်ဖြစ်၍တဲ့ပေါလုသုံးသောပဝါကဘာတစ်ခုခုဟိုတဲ့အနာရောဂါရှိသောသူတို့စီသောပေး၍ပေးလိုက်၍သူတို့သည်အနာရောဂါနှင့်ကင်းလွတ်ကြ၏တဲ့နတ်ဆိုးတို့လည်းထွက်သွားကြ၏တဲ့ဒါကိုပရဟန်ဂါချစ်အော်အေပရွန်လို့ခေါ်တယ်သူတို့ကအဲ့တော့ဒီနိုင်ငံမှာရှိတဲ့ဘန်ဂျယ်စီကလည်းအဲ့ဒီဓမ္မကျမ်းစာထဲမှာရှင်ပေါလုရဲ့ဟာကိုအိုင်ဒီယာယူပြီးတော့မှ ဟလာကုနာပြောတယ်ဖရဲဟန်ဂါချစ်ပေးတယ်အစိမ့်လေးတွေအစိမ့်လေးတွေဖြတ်ပြီးတော့မှကဲပွိုင်းတော့ကွန်တက်ဒါလေးတို့ယူပြီးတော့မှတန်းစာဦးထဲမှာညှပ်ထားပြီးတော့မှကိုအနာပေါ်မှာကပ်ပြီးတော့မှဆွတ်တောင်းရင်တန်းစာထဲမှာလည်းပါတယ်တမန်တော်ဝုဒုဆက်ကိုဆက်တဲ့ဆက်နေမှာဘုရားသခင်ကတကူတော့အဖြစ်တောက်ကင်းခြင်းကိုပေးမယ်ဆိုပြီးတော့မှပြောပါတယ်ဘီလီဂရမ်ကတော့ပါပြောဦးလဲဆိုတော့ ออเดอร์ก็ขอได้ค่ะแกเนี่ยทีวีสกรีนโหลลาไปแล้วแล่นเนี่ยที่ ที่บีสกรีนโหลลาไปแล้วแล่นเนี่ยที่บาร์เลยเอลูบอกเลยไฟนอลคอนแทคที่ที่เรามาสุดท้ายเนี่ยคำมาคริสต์ขอพิ้งเนี่ยคำมาตะเกเบอะล่ะครูเสกโหลตั้วไปแล้วมาปาวินโหลขันษาแม้โหลขอปะท่าล่ะด้วยอ่ะมาเลยแล้วเจ้าหมดทีนี้อัตตตามาทีนี้เราเจอเราอัตตตามาเบญญาแล้วเราไม่เจอบะคราวนี้เยชูกันเนี่ยมาผิดจริงผิดไหนเนี่ยตั้วไปแล้วมาดูท่าไปแล้วมาตะกาเอาไปแล้วมาเราอัตเตอะอย่างนี้สุดท้ายเนี่ยค่ะ ဖျားခင်နားညောင်းပါတယ်အဲ့တော့ဒီနေ့ကျွန်တော်ဒီပေါ်မှာအခြေခံပြီးတော့မှဒီ point of contact ဆိုတဲ့အရာဟာဘာသဘောရှိတယ်ဆိုတာကျွန်တော်ဖော်ပြတယ်နံပါတ် 1 ဒီ point of contact ဖျားခင်နဲ့ဆုံတွေ့ရနေရသည်တဲ့ဖျားရှင်အားဝတ်ပြုရနေရဖြစ်တယ်တဲ့အပလစ်အော်ဝါရှစ်အဲ့တော့ဒါကရိုးရိုးအာတွေ့ဆုံတဲ့နေရာမဟုတ်ဘူးဒါဟာသွားပြီးတော့မှပြတ်ဖို့ကိုးွယ်ဖို့နေရာ ဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ဘူးလို့ဒါကြောင့်မို့ဣသရေလလူမျိုးတွေကကြောက်တုံးနေတဲ့စီးပြီးတော့မှရစ်ပလင်တင်ပြီးတော့မှဘုရားသခင်ကိုဝတ်ပြုကိုးွယ်တယ်ဒီနေ့ 1 Samuel 7:12မှာအေဗာနေစာတဲ့ကြောက်တိုင်တင်တယ်တဲ့အားကြောင့်တော့ထာဝရဘုရားသခင်ငါတို့ကိုယခုထိတိုင်အောင်မဆတော်မူတယ်ဆိုပြီးတော့မှအေဗာစီနာကြောက်တိုင်တင်ပြီးတော့မှဘုရားကို ဝတ်ပြုကိုးွယ်ကြတယ်။ဒါကြောင့်ဒီနေ့မိမ္မာတော်မှာလာတယ်ဘုရားသခင်ရဲ့ point of contact ကိုကျွန်တော်တို့ကဒီကေပဲခံယူရဆိုရင်ဒီနေရာမှာဘုရားသခင်ကိုကျွန်တော်တို့ဝတ်ပြုဖို့ဖြစ်တယ်ဆိုတာကိုနားလည်ဖို့ဖြစ်ပါတယ်။ဒုတိယကတော့ဤတွေ့ဆုံရနေရာသည်တဲ့ဘုရားသခင်နှင့်မိမ္မာဟာရခွဲ့ရနေရာဖြစ်ပါတယ် a place of fellowship အဲ့တော့အကျိုးဝါရှစ်ကစပီရစ်ချူအယ်အက်စ်ပက်ဖယ်လော်ရှစ် ကတော့ social aspect ကို သုံးတာတွေ့ရပါတယ်။တို့တော်လည်းပဲ fellowship လို့ပြောတဲ့အခါယုတ်စိတ်ဝိညာဉ်အားလုံးပါပါတယ်။ကျွန်တော်ဗမာပြည်မှာကျွန်တော်ခရစ်တော်အသင်းတော်နဲ့ဆရာတွတ်တွတ်လိုက်ရဲ့ဦးနော်လူငယ်တွေနဲ့ fellowship လုပ်ဖို့လုပ်လိုက်တယ်။အဲ့တော့တို့ဆရာတွတ်တွတ်ကျွန်တော်ပြောဟေးဒီတခါထူးဆန်းလောက်ဟာလုပ်မယ်။ငါတို့အားမအားခေါ်လေအစားတော့မပါဘူးနံပါတ်၁။နောက်တစ်ခုကဘာဂိမ်းစမှာမပါဘူး fellowship လို့ကျွန်တော်က game စားမှာဖယ်လို့စားတော့ပါဘူးဂိမ်းလို့ပါဘူးအားလုံးလာပြီးတော့မှကျန်းစာလေးလာမယ်ဆွေးနွေးမယ်ဆွတ်တောင်းမယ်အဲ့ဒါပဲတတ်တတ်လုပ်မယ် half day ကျွန်တော်လုပ်တယ်အဲ့တော့သူတို့ရှိရလူငယ်တွေလာကျွန်တော်ရှိရလူငယ်တွေနဲ့တခါလေအရင်နဲ့လုံးနေကြမိသားရဖွဲ့လို့မဟုတ်ဘဲနဲ့
ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဆုံးရှုရနေရာဖြစ်ပါတယ်။တတိယတော့လေဘုရားသခင်ထံ၌ဆုတောင်းချီးမွမ်းရနေရာ a place of prayer and praise ဒီနေ့ကျွန်တော်ဒီနေရာကိုရောက်လာတဲ့အခါဆုတောင်းတယ်ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းတယ်ပေါလုနဲ့တီလာဟာတဲ့တမန်တော်ဝုဒုခန်ကြီးဆက်ချောင်းပါသူတို့ရဲ့အကွမ်းတော်ကွန်တက်ကဘယ်နေရာမှာလဲဖိလစ်ပီယန်ဂျဲလ်ဒ်ပရစ်ဇန်နဲ့ဖိလစ်ပီမြို့မှာရှိတဲ့အချင်းထောင်ပါတဲ့ချက်ချင်းမှာလည်းမဟုတ်ဘူးဒကောင်ရအချင်းပါတဲ့ဟိုခန္ဓာမှာရိုက်နှက်ထားတဲ့အတွက်ဒါရဒိုင်ရက်တွ
ထောင်မှုနဲ့သူရဲ့မိသားစုပြောင်းလဲသွားတယ်။ဒါကြောင့်ကျွန်တော်တို့ကပွိုင်းအော့ဖ်ကွန်တက်ကိုပြောတဲ့အခါနေအမြဲတမ်းမိမန်တော်ချစ်ပရက်စ်ပရယ်ရူမ်ဝင်ပြီးမဟုတ်ဘူးတဲ့ဘုရားသခင်ကျွန်တော်တို့ကိုထားတဲ့နေရာတွေမှာကျွန်တော်တို့ဒီနေ့ဒီပွိုင်းအော့ဖ်ကွန်တက်ကိုရယူပြီးတော့ဆုတောင်းခြင်းချီးမွမ်းခြင်းအားဖြင့်ဘုရားသခင်ကျွန်တော်တို့ကိုလွန်မြောက်မှုနဲ့အောင်မြင်ခြင်းနဲ့စ
place. La bimba niya hu da phya niya da ga dai ma shi de twet di ni di niya ma chu lu su taw chi mwa mu lo ba le. Naw number 5 aro number 4 aro de phya shin cha ma de wun daw mya hu cha tha pi lo ma po ba pi lo ma na niya niya phit de de a place of rest. Khrit daw pyo de wun le ywe bimba daw tu paung lo nga cha so la ja lo nga di chan da pi me. A jaw mu bimba daw la de kha window ni ten la ba yu la ba pi yin chin lo yin ma tha ga ba pya yin ten lo daw ba ne di ne jin lo a la le te a pya le te naw jin lo a phya thi khu a na lo ti chu a le pyo dat di ne jin lo ga yong ji chin ne long long nya la phya le the ko a nan pi lo ma po ba hmu ko khan yu pi lo ma di nya ha na nya phit de te sa la 84 ma how lovely is your dwelling place phya thi khin ne ကိုယ်တော်ဘုရားကျင်းဝတ်တော်မူရာအယထာနာလို့ဒီအလုံးမလှပတင့်နေတဲ့အရာကျွန်တော်တို့ဟိုလှပတင့်နေဆိုဒက်ကိုရေးရှင်းနေကောင်းလို့လှပတင့်နေတာမဟုတ်ဘူးတဲ့ဘုရားသခင်ကျင်းဝတ်တဲ့အရာကျွန်တော်တို့ကိုနားနေဒါကြောင့်မို့တဲ့သားငယ်ညှက်အားတဲ့သူရဲ့သားငယ်ရဲ့အတိုက်ကိုဒီမှာသာထားထားတယ်ဘာကြောင့်လဲဆိုတော့ ရိုမေကလိဒီရဲ့ချက်ဘစ်မက်ဆေမာတဲ့ခါကြိုင်အီလီဂယ်အီမီဂရန့်ကိုဖွင့်ထားရတဲ့ဒါဒီလူတွေရဲ့ခိုလုံကိုးစားရနေရာချက်ကသူတို့ကိုအကာအကွယ်ပေးတယ်အဲကြောင့်မို့နိုင်ငံတော်ဆိုးရရတဲ့မကြာခဏပြဿနာတွေတက်တယ်ဒါပေမဲ့စံစာကတော့ဒီနေရာဟာကျွန်တော်တို့ကိုနားနေရနေရာဖြစ်ပါတယ်နံပါတ်5နံပါတ်5ကတော့လေဤနေရာဒီနဲ့ဘုရားသခင်ဌာန်၌ခိုလုံကိုးစားရနေရာ a place of refuge ဖြစ်ပါလေဆာလံကိုးစင်းတဲ့တင့်မှာပါပါတယ်ဒီနေ့ကျွန်တော်ခိုလုံကိုးစားရမရှိတော့တဲ့နေရာအခါမှာကိုတော်သားနဲ့ခိုလုံရဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဒီနေရာကိုရောက်တဲ့အခါဝန်ချတောင်းပါနှိတ်ချသွားနဲ့ဘုရားသခင်ဌာန်၌ခိုလုံကိုးစားဖို့ဖြစ်ပါတယ်အဲ့တော့ဒီနေရာမှာတန်ဖိုးမတိုင်ခင်တော့တန့်လို့ခေါ်တယ်တဲတော့ရှိပါတယ်တဘနကလုံးလည်းခေါ်တယ်အဲ့တော့ဒီနေရာမှာဒီနေ့ကျွန်တော်
ကျွန်တော်တွေ့ဘူးတဲ့စတောင်းပြေးစီးတွေပြေမြို့အထွက်မှာအောင်မြင်လို့ခေါ်တယ်အောင်မြင်နင်းတဲ့တိုက်ပွဲကိုသွားလို့မဲ့ပြင်းနေအဲ့ဒီမှာသွားတယ်အ
ไอ้อ่องมีมายัดเนี่ยสุตองอยู่ตรงมาอ่องมีนี้ไปตรงมาตั้วไปแล้วไต่บ่วยตรุอ่องมีเนี่ยรู้ตรุยุ่งจีตาฤทธิ์ชื่อโมมาแล้วชื่อแล้วถ้าเราตรุเนี่ยอเนฐานเนี่ยตรุเนี่ยยุ่งจีแจ่บ่เนาะเออคริสต์ยามนี้เนี่ยดิเนี่ยตรุพญาทิพย์เนี่ยที่ด้วยเนี่ยญาติตรุพญาทิพย์โคโลเนี่ยญาติเนี่ยภูมิเนี่ยตําหนาเนี่ยญาติဖြစ်တယ်อีนอตอนนั้นนี่สิก็มาพี่ยังโมมาเลิกเลยเนาะเบี้ยนี่ถั่วจ๋าเลยซะพี่ โอ้จรเราก็เลยขอมาเนี่ยพญาล่ะฟิดกุพญาล่ะโอ้เป็นน่ะจรเราอินไวท์ฮอลล์ชื่อเนี่ยกุ้งอ่ะนี่ไปแล้วมาเนาะเบลล่ะเนี่ยตอนไหนไปญาติมาบาไปแล้วไอ้กุ้งมาอินไวท์ฮอลล์ล่ะกุ้งมาตั้วไปแล้วลุกเลยลุกเปล่าเลยค่ะปฐมอุซงญี่ปุ่นนี่ไต่พุเนาะโหจบอองซาเมงงเปล่าไปแล้วมาซะถั่วเนี่ยไอ้เนี่ยไอ้จังไอ้เนี่ยตรุก ภูมิเนี่ยตัดมาเนี่ยเนี่ยไอ้เนี่ยนี่ก็มาโดนหายไปอย่างโอ้ตรุถั่วล่ะไอ้เนาะดีเนี่ยฮะอินสปิเรชั่นเราก็สึกดัดนี่ล่ะမျိုးชิดสึกนี่เนาะถ้าจั่วหนูจ้าสิเนี่ยอย่าဖြစ်ပါတယ်ဒီနေ့ဟိုလီလန်တိုးလို့ခေါ်တဲ့อิสราเอลตั้วเลยจ้ะเราเต็นတော့แหละเราลามีเสียเราเต็นတော့จมารุเต็นတော့ลินเนี่ยแหละตั้วให้ไม่กล้าล่ะเสียเลยทุรุตั้วเลยอมาเปียกขึ้นนี่ตั้วเลย အမန်နွာလေသွားတယ်။အိုးတိတ်ချမ်းသာလူတွေမဟုတ်တော့နည်းနည်း၃နှစ်ပရောဂျက်နေပေါ့နော်။ဟလာအနည်းဆုံးတော့၂၅၀၀လောက်လုပ်ကုန်မယ်နဲ့တူတယ်။အဲ့တော့စုပြီးတော့သွားရရင်မကောင်းဘူးလား။ဒီကလေဟိုလီလန်တူသွားတောင်းဝင်อยู่တဲ့အခွင့်အရေးတွေလည်းရှိတယ်။အဲ့တော့ဘာဖြစ်လို့ဟိုလီလန်တူသွားခြင်းလဲ။ကျွန်တော်လည်းသွားခြင်းနဲ့မတက်ပါတခါတော့ရောက်စီ။ဘာကြောင့်လဲ။ဒီနေရာဟာဘယ်သူခြေချခဲ့တဲ့နေ
ကျွန်တော်ကြောက်တော့ဒါသီယိုလော်ဂျီမှားလားမှားလားမသိဘူးเนาะကျွန်တော်ကြောက်တော့တသက်တစ်ခါပဲပါဖြစ်ဗျနှစ်ချင်းခံမှာသူကရီဘက်ပတိုက်လုပ်ကြဟိုရင်ချွင်ချုံကျွန်တော်လက်ခံဟိုနှစ်ချင်းခံလဲဆိုတော့မိုက်ဘူးเนาะဘာကြောင့်လဲနှစ်ချင်းခံလဲဆိုတာမေးတယ်ပါမေးရတာခရစ်တော်ယုံမလားယုံပြီပြီဟုတ်တယ်မလားယုံလို့တည်မဲ့တည်တော့ဟုတ်တယ်မလားအဲ့ဒါပြန်ပြီးတော့မှနှစ်ချင်းပြီးတယ်ဆိုတော့ပ
ဖီလင်းမတူဘူးဒါဂရေရှင်မအူရင်ဒါခရစ်တော်ဒူးထောက်ပြီးတော့ဆုတောင်းခဲ့တဲ့နေရာဒါကတော့ကရာနီကုန်းအဲ့တော့ခရစ်တော်ရှက်ခဲ့တဲ့နာကရာနီကားတဲ့ထားပြီးတော့မှဒီနေ့အဲ့ဒီလိုနေရာတွေကကျွန်တော်တို့ရဲ့စိတ်တွေပို့ပြီးတော့မှဖျားကိုယုံကြည်အားကိုးစီတဲ့သဘောတွေရှိပါတယ်ဟောဒါကြောင့်နံပါတ်5ဟာဖျားသခင်နဲ့ခိုးလို့ရနံပါတ်6အသက်တာများပြောင်းလဲရနေရာတဲ့အသက်တာများပြောင်းလဲရနေရာဖြစ်
ဆိုဇီယာတော့ဦးချစ်လက်ဖေးဆိုင်ကိုစတန်နေမရှိဘူးအော်ဗန်ရောက်သူကတက်ကူဆိုចောင်းသားတော့ဦးချစ်လက်ဖေးဆိုင်ခဏခဏပါတော့เนาะအဲ့တော့မမောကတော့တီလာမတီလာမသိဘူးပေါ့เนาะဟောဒီဒါမှမဟုတ်သူတို့နှစ်ယောက်ပဲချင်းတွေ့လာတော့မသိဘူးအဲလေးထံကုန်းဆိုတာလည်းကျွန်တော်ကြားဘူးလေလေးထံကုန်းကဒီကျွန်တော်တို့ဘာလာမှာရှိတယ်ဒါကတော့စာရေးဆရာတွေတွေ့ပြီးတော့မှစာပေရေးရဆွေးနွေးတဲ့နေရာကျွန်တော်အိမ
ตะเกะอเส้นตามเมี้ยๆเนี่ยเนาะบ่จ้องปัญญาด่าတော့ပြောမနေနဲ့တော့တကယ်အဆုံးစီးရနေရဖျားနဲ့တော့မတွေ့ဘူးပေါ့เนาะချင်းချင်းပဲတွေ့တယ်နေရကန်တော်ကြီးကန်တော်ပင်အောက်ဘရောက်ပင်အောက်ကျွန်တော်တို့เนี่ยဒါကဒီမှာကျွန်တော်တွေ့တဲ့ခါတချို့နေရာတွေဆန်တမန်တော့ဖြစ်တယ်တချို့နေရာဗဲရီရိုမန်တစ်ဖြစ်တယ်เนาะဆရာကတော့သူကြိုက်တဲ့နေရာငပလီနဲ့မိမျိုးကလေး ကျွန်တော်လည်းသူနဲ့တူပါတယ်။ငါပြီးမိမျိုးကတော့ဟန်နီမူးကျွန်တော်ပြသွားတယ်။မိမျိုးသွားတယ်။ဖီလင်ကြီးကတူတယ်။အေးတဲ့နေရာလေးပေါ့နော်။ခံစားချက်ကမတူဘူးတဲ့။အဲ့တော့တချို့ကတော့ historic place အာဒါတော့သမိုင်းဝင်နေရ။သမိုင်းဝင်နေရကျွန်တော်ဘန်ကောက်ရောက်တော့အေရှာဟာအယုဒ္ဓယာမြို့သွားပါတဲ့။မမာတွေရောက်ဖို့ကောင်းတယ်တဲ့။ဆိုပြီးတော့မှပြောပြီးတော့မှကျွန်တော်တို့ကျွန်တော်သမီးနဲ့ပေါ့ဆရာကတော့ဝေးတယ်တဲ့ပလိုက်ချင်ဘူးပူတယ်တဲ့။ ကျွန်တော်တို့ကျွန်တော်သမီးနဲ့သွားတွေ့ခဲ့တယ်။ဖះကောင်းပြတ်နေဒီတိုင်းပဲထားတာလေပြန်မဆက်ဘူး။ဘာသာမရှိလို့မဟုတ်ဘူး။တက်တက်ကိုမဆက်တာ။ဒါဘလူးလက်ချက်လေ။အေးဗမာတွေလာပြီးတော့မှကျူးကျော်ပြီးတော့မှ
ลุกมาล่ะสุดแล้วตะโบนี่เนี่ยทัวริสต์นี่เนี่ยลุกตาเลยရှိတယ်အဲ့တော့ဒီနေ့ကျွန်တော်တို့တက်တာမှာနေဟာအရင်အရေးကြီးတယ်အဲ့တော့အခုနံပါတ် 6ကတော့အသက်တာပြောင်းလဲရနေရတဲ့ကားတိုင်းခုနကျွန်တော်ကားတိုင်းပေါ်မှာပြောပါတယ်ကားတိုင်းကြောင့်တခြင်းစုပါတယ်ဓမြနှစ်ယောက်တည်းတယောက်ဟာဘယ်မှာပြောင်းလဲသွားလဲအဲ့ဒီကားတိုင်းမပြီးမှာပြောင်းလဲသွားတယ်မိလောင်းနေတဲ့ချုံဘုတ်ဘန်နီဘုတ်မောရှိ ထိတွေ့ပြီးတော့မှသူ့ရဲ့အသက်တော်ကိုဖျားသခင်ပြောင်းလဲစေပြီးတော့မှဖျားသခင်စီခိုင်းတယ်ကျွန်တော်နောက်ဆုံးအဲ့ဒါနဲ့ဒီကိုချုပ်တယ်ဓမ္မသက်မြို့သွားတဲ့လမ်းမှာဘာလို့ပြောင်းလဲလဲရှောလူပြောင်းလဲတယ်ဖျားသခင်သူအလေးနဲ့ဖမ်းပြီးတော့မှအသင်းတော်ရဲ့ယံသူယုံကြည်သူတို့ဖမ်းဆီးမြင်ပါတပ်ပြတ်တဲ့လူအားလေးပြီးတော့မှယုံကြည်သူကာကွယ်ပြီးတော့မှအသက်ပေးသွားတယ်ပြောင်းလဲဖို့ဖြစ်တယ
ဖျားသခင်ရေးထားတယ်အကယ်စင်စစ်ထောက်ရဖျားသည်ဤရနိုင်ရှိတော်မူဤတဲ့ကျမ်းစာထဲမှာနောက်ပိုင်းပါထားတယ်ဘာပြောလဲညာကုကပြောရှိတော်မူကြောင့်ငါမသိတဲ့ကျွန်တော်တော်များများအဲ့လိုဖြစ်တယ်အဲကြောင့်ကျွန်တော်ကသတိပေးတယ်ဖျားကြောင့်လည်းဝင်လိုက်တာနဲ့အားလုံးကျွန်တော်ကဗာသတိပေးတာဤရနိုင်ဘူးရှိလဲဖျားသခင်ရှိတော်မူတယ်ဒါဖျားသခင်ရှိတော်မူမှာကျွန်တော်ရောက်နေ ကျွန်တော်တို့ကျွန်တော်တန်ရှင်းရမယ်ကျွန်တော်တို့ကျွန်တော်တို့ဖျားသခင်နဲ့မိသားရောက်ဖွဲ့ပြီးတော့မှကျွန်တော်စိတ်အာယုံတွေကပြောင်းလဲခြင်းဖို့အကြောင်းဒီကြောင့်စဉ်းစားခြင်းရှိပဲနဲ့ဖျားသခင်ကိုပဲအာယုံပြုဆွဲလမ်းပြီးတော့မှဘုရားစုတောင်းတဲ့အခါကျွန်တော်တို့ရဲ့ဘုရားကျင်းတွေအလုံးမအတိတ်ပဲရှိပြီးတော့မှဖျားလက်ခံပြီးတော့မှနှစ်သက်ပြီးတော့မှပြန်တဲ့အခါမှာတကယ်ပဲရှင်လန်းအားရခွန်အားနဲ့
ตัวเราเนี่ยตัวอโกเองเปลี่ยนเนาะมั้ยไอ้เนี่ยตัวมาเปลี่ยนได้มั้ยสิทธิ์แท้มากูบันนี้เนี่ยงาโกเอซอเงาขึ้นมาหลบบ่มล่ะรู้เนี่ยเนี่ยอนุญาตจังสิเดอ๋าชีซงมาเล็กส่องบนาฤตั้วเลยฮะอย่ากูเอซอมีดับรู้เนี่ยฮะอโกอีเอซอด้วยญีเลอย่ากูก็ลุกท่าละบ่าเฮ้ดาซื่ออนอกอูมาตะไลษาเนี่ยบรูฤเลยอ๋าอโกอีเป็ดฮะดิคลีฤดาบรูฤเลยถ้าอโกอีเนี่ย มวยทาเลยตาตมี้ดิอโกยอีเอซอเยตุตุมะเลดิบาเฮ้ดิอเมียวมีนาบุญเลยดาอโกยเยเนี่ยมิ้งมาดิบาเลียอโกลุตั้นสีหลอนตัดทาดาตัวลุเลอเกดอตะมะปี่เว้เนี่ยใส่ซ้อพี่แล้วมาชินลิ้นเพชรสีตับแผ่นดูดิยินซีเลยมิ้งมาเนี่ยคลีดิยินซีบ่นอกซ้อมาตัวไล่ลาเอาซ้อมมาเบรนอ่ะสกีมิ่งเนี่ยตัวจังซีดาเมอ้ายญาบาพะยาตุยะตะตองเปียงเลย สิ่งนั้นลงเปลี่ยนเลยโกคันนาปุญญะนั้นเปลี่ยนเลยปองยูก็ชูไล่ไอ้เนี่ยนี่สะลงมายากุกก็ตะแต่ลงท่อจูท่อจูเนี่ยมะมาพี่มาတော့ท่องนายอีลูกขออ่าตะคันเนี่ยนายชอบเนาะผิดตัวเลยปุญญะนั้นเปลี่ยนเลยนำเลยเปลี่ยนเลยอิสราเอลเนี่ยอีเดลาเปลี่ยนเลยไอ้นี่เนี่ยตุยะตะแต่มะมีไหนเนี่ยเนี่ยพญาเนี่ยส่งซี้เดพญาเนี่ยญาลงบ่นบังลงเกเรเนี่ยผิดเลยอัปรุเนี่ย ယုံကြည်သူတရားမစင်ဘုရားသခင်ထာမှာဆုတောင်းပြီးတော့မှဝိညာဉ်တော်ခံစားရတဲ့နေရာဖြစ်ပါတယ်။ဟေရှာယဗေမှာပြောင်းလဲသွားတယ်။ပိမှန်တော်မှာ။ဩဇိမြင့်သိပြီးတော့ဝန်မှုပြုတဲ့အခါကောင်းကင်တမန်ကြီးကဟိုလီဟိုလီဟိုလီသူနှလုံးသားထဲမှာတွေ့ထီပြီးတော့ဘုရားကမိခဲနဲ့တန့်စင်ခြင်းကိုခံရပြီးတော့မှပြောင်းလဲပြီးတော့မှဘုရားသခင်ရဲ့စီခိုင်းခြင်းကိုခံရတဲ့နေရာဖြစ်ပါတယ်။အဲကြောင့်မဒီနေ့အသက်
ဒါလည်းနားထောင်နားလည်းဘူးလို့ပါတယ်ကျွန်တော်နေရာကြောက်စဉ်းစားနေတဲ့မိုးကုတ်ရောက်တော့မိုးကုတ်မြို့သူမြို့သားတွေကမော်တော်ကားတွေနဲ့စိုက်ကလေးနဲ့တနည်းအောင်သွားကြတယ်တော်မြင့်အဲဘာလို့ကြာကျွန်တော်မိုးကုတ်အပြင်ဘက်မှာတာဝါတောင်ဆိုတာရှိတယ်တာဝါဆိုတော့ကျွန်တော်တို့ဘာခေါ်လဲဆက်လိုက်ပါနော်ဂျိုဂျူးတွေစင်ငယ်စင်ငယ်လုပ်တဲ့ရေလေးလုပ်တဲ့စတေရှင်တွေဘာလို့သွားတာလဲအဲ့ခင်ကဟန်
ကိုယ်တိုင်လို့ရပြီးတော့မိတယ်လေတနေ့အောင်လက်ရှိတယ်အဲ့မြို့ကြီးမှာရှိတယ်အဲ့တာဝါတောင်းလာသွားအာညာနေဆိုလူတွေကစီကားပြီးတော့မှတခါလေအဲ့မှာမုန်းဆိုင်တွေပါနေအဲ့တောင်ထိတ်ကနေပြီးတော့မှဟုတ်လား Horizon ကိုပြောရင် Can you hear me now? အေးကြားပြီလားအေးအဲ့လိုမှကြားတယ်
เองอันนี้เซลุเมียวมิวเลียนเซลุเมียวอ้าไอ้มาญาณนี่สิหลุมมาสีกายะเนี่ยဖြစ်တယ်သူတို့မှာရှိတဲ့အရာဆက်သွယ်လို့ရတဲ့နေရာဘယ်နေရာပဲရှိတယ်အဲ့ဒီနေရာဒီနေ့ကျွန်တော်တက်လာမှာလဲဖျားနဲ့ဆက်သွယ်လို့ရတဲ့နေရာကိုဟန်နေဘူးလောက်ဆောင်လို့လဲဘယ်နေရာဖျားနဲ့ကျွန်တော်နဲ့အထီးတွေ့ဆုံးအရင်းအမြစ်ဆုံးဖြစ်စီတယ်နောက်ဆုံးကတော့တဲ့စေခိုင်းတာဝန်ပေးခြင်းကိုခံရတဲ့နေရာဖြစ်ပ
chumbuka moshi o khole khaine ni a phit par a place of calling commission di ni bain ma lo ma he sha yao phya thakin ga kho pi lo ma tan shin si pi lo ma si khaine nga bru ko khain ya ma sin lwa ma here I am send me lord a chano shi ba le a chano ko sin lwa daw ma matthew o bain ni a ma phya thakin kho le di la tu ye text table tu ခေါ်ကောက်တဲ့သဘောရမှာလာပြီးတော့ဘုရားခရစ်တော်ခေါ်ခိုင်းလိုက်တယ်။တမန်တော်ပေတရုကိုယောဟန်တို့ရာကုန်လို့ဘယ်မှာခေါ်လဲခါတယ်။သူတို့ငါးများနေတယ်။နင်တို့ကိုလူကိုများတဲ့တကဖြစ်စီမယ်။ဒီနေ့ချစ်တော်ညီကောင်မောင်မပေါင်းလို့ကျွန်တော်တို့အသက်တာမှာဒီနေ့ဘုရားသခင်နဲ့ကျွန်တော်တို့နဲ့ဆုံတွေ့ဖို့နေရာဖိမန်တော်ရောက်နေဘိမန်တော်မှာဘုရားနဲ့ဆုံတွေ့အောင်လုပ်ပါ။အိမ်မှာလုံးအလုံးမှာဆက်
ဒီကြမ်းမိုက်လေးနဲ့ကျွန်တော်ညီကုန်းချုပ်ခြင်းတယ်ဒါလေးကျန်ရှစ်လေးဒီကြမ်းမိုက်ကနည်းနည်းလေးဗမာပြည်မှာကျွန်တော်အမေညွှတ်ချက်ကိုတောင်းပြေသွားသွားပြီးတော့တရားဟောဆရာဟောကြောင့်ဖိတ်တဲ့အတွက်ကျွန်တော်ချက်ကလည်း၅လိုက်ခွေသူချက်က၆လိုက်ခွေကျွန်တော်ချက်ပြီးတာနဲ့ကျွန်တော်အဲ့မှာသွားပြီးတော့ ဘာတခုလုပ်လဲဆိုတော့ဘုရားရှိခိုးအဲဗီမော်နင်သူကဝဲတော်လည်းပေးတယ်အချိန်ကိုတက်တာမုံမစပြည့်ရောတပြိုင်တည်းထဲပေးလိုက်တယ်တပြိုင်တည်းထဲသအဲဒါဟိုသီယိုလော်ဂျီမှန်လားမမှန်လားတော့မသိဘူးသွားတော့လောက်လိုက်ပြီးနေပြီးတော့နန်းသာဘောင်ကြီးရှုတယ်အရှင်မှာလည်းမိခွက်တွေရှိတယ်အနေကောင်မှာလည်းမိခွက်တွေမိငါချုပ်ထားတယ်အချိန်တန်တဲ့ခါမှာယောက်ျားလေးမိန်းကလေးတွေကနန်းသာဘောင်ကိုရောဆက်ထားတယ်အဲ့ဒီနန်း
ပြီးလဲပြီးတော့တစ်ခါလေအနတ်လေးတွေကမွေးပြီးတော့မှဘိမှန်တော့တစ်ခုလောက်မိခိုးနေပြေသွားတယ်ဆိုတော့ဒီမြင်ဝင်းကကျွန်တော်တို့တာမန်ဗမာပြည်မှာရှိတဲ့အသင်းတော်တွေကဘယ်မှကျင့်သုံးတာမဟုတ်ဘူးတော့မလားနော်တို့တော်လည်းပဲဆရာပေါ်ကကျင့်သုံးတဲ့ခါမျိုးမျိုးဝေဖန်တိုက်ခိုက်မှုတွေခံရပါတယ်ခံရတဲ့ခါဆရာပေါ်ကကုဏ္ဏကျမ်းပိုက်ဖတ်ပြပါတယ်ရှင်းငယ်လေး တတ္တမတစိတ်ကိုဖွင့်သောအခါကောင်းကင်ဘုံ၌နာယီဝတ်မြတ်အိတ်စိတ်စွာနေကြ၏တဲ့ဘုရားသခင်ရှိတော်၌ရက်နေသောကောင်းကင်တမန်ခုနှစ်ပါးကိုငါမြင်၏တဲ့သူတို့၌တဘူခုနှလုံးကိုပေး၏ကောင်းကင်တမန်တစ်ပါးသည်လာ၍ရွှေလင်ပန်းကိုကင်လျက်ရစ်ပလင်နားမှာရက်နေ၏တဲ့ပလင်တော်ရှေ့၌ရှို့သောရွှေရစ်ပလင်ပေါ်မှာတန်ရှင်းသူအပေါင်းတို့၏ပထနာနှင့်အတူ ဆက်ကချင်းကမိရှို့သောနတ်လာပေါင်းအများတို့ကိုသူ၌ပေး၏တဲ့မိရှို့သောနတ်လာပေါင်း၏အခိုးအမွေသည်တန်ရှင်းသူတို့၏ပထနာများနှင့်အတူကောင်းကင်တမန်၏လက်ထဲ၌ဘုရားသခင်ရှေ့တော်သို့တက်လေ၏တဲ့ဒီနေ့တန်ရှင်းသူတွေကဘိမှန်တော်မှာနတ်လာပေါင်းမိရှို့ပြီးတော့မှအတူတူဆုတောင်းလိုက်တဲ့ဟာတွေဟာအဲ့ဒီနတ်လာပေါင်းကနေထွက်လာတဲ့မိခိုးအမွေနဲ့အတူတူအဲ့ဒီဆုတောင်းပဒါတွေကတက်ပြီးတော့မှဘုရားသခင်ရှေ
ဒီနည်းစနစ်ကိုကျင့်သုံးတယ်လို့ပြောပါတယ်ကျွန်တော်ဒါကျင့်သုံးမှုကျင့်သုံးမှုပြောခြင်းလူတော်ကျွန်တော်သဘောကျတဲ့အရာတခါတော့အဲ့ဒီမှာပါဝင်တဲ့လူတွေစိတ်ကဘာဖြစ်သွားလဲဒီနေ့ငါတို့ဆုတောင်းလိုက်တဲ့ဆုတောင်းချက်တွေဟာမိခိုးငွေနဲ့ဘုရားရှိရောက်သွားပြီတဲ့ဖျားသခင်ရှိဟုတ်ရောက်သွားပြီကျမ်းစာထဲမှာအငွေ့နှမျိုးဖျားသခင်ရှိဟုတ်ရောက်တယ်တဲ့တမွေးရတော့ပါလဲဆိုရင် ကျောင်းနာမှာဖတ်လို့ရှိရင်လူတွေရဲ့အပြစ်ဟာပုတ်ဆက်လွားကြီးလို့တဲ့အဲ့ဒီမကောင်းတဲ့ဘာဖြစ်လဲ smell ah bad smell ah ဘုရားရှိရောက်သွားတယ်တဲ့အဲ့တော့ဘုရားရှင်ကအာဘာလဲကွာဘာနဲ့လဲပေါ့နော်
အဲ့တော့မှာလှမ်းကြည့်တဲ့တော့မှာအဲ့ဒီနိနေဝေမြို့သားတွေရဲ့ပုတ်ဆက်တဲ့မာရွေးနဲ့အပြစ်နဲ့ပြေးတဲ့အောင်ဖျားကြီးကကြည့်တော့ဒါဆိုလည်းငါဒီကောင်တို့ဒီတိုင်းထားလို့မရဘူးဖျားစီတော့မယ်ဒီနေ့မကောင်းတဲ့အနက်လည်းဖျားသခင်ကြီးရောက်ပါတယ်ဒီနေ့ကျွန်တော်တို့အသက်တာကောင်းရတဲ့အနက်မွှေးတဲ့အနက်ဒီနေ့ဖျားသခင်ကြီးကိုကျွန်တော်တို့ဆုတောင်းခြင်းနဲ့ရောက်ပြီးတော့မှဖျားသခင်ကျွ
ပြောင်းလဲပြီးတော့ဘုရားသခင်ရှိတော်မှာကျွန်တော်တို့ point of contact ဘုရားသခင်နဲ့ကျွန်တော်တို့ဆက်သွယ်ရတဲ့နေရာကိုအင်တော်ဘုရားပဲဖြစ်ဖြစ်မိဘကြောင့်လည်းမှာပဲဖြစ်ဖြစ်အိတ်ခမ်းမှာပဲဖြစ်ဖြစ်ကိုယ်စာရေးစပွဲမှာပဲဖြစ်ဖြစ်အဓိကတော့ကျွန်တော်တို့ဘုရားသခင်နဲ့ဆုံတွေ့ပြီးတော့မှမေတ္တာရောက်ဖွဲ့ပြီးတော့မှဒီနေ့ဘဝတက်တာမှာခွန်အားယူပြီးတော့မှအသက်ရှင်ဖို့ဖြစ်ပါတယ
ตบ้าอุ้มมาสร้างอยู่กูรอที่เจ้าหนูเนี่ยด้วยสมบูรณ์เนี่ยเช่นชี้เก็บมาเลยตบไม้ที่ชอบตบไม้จันทร์ชอบตบมาเลยเนี่ยเช่นมาดูนี่ตัวเล็บเองยังจีดูมียาครอบเพียร์มียาตบมันดอมียากูรอเนี่ยด้วยสมบูรณ์ไม่ตายอ่ะเพื่อนยังอาเพียร์อัตตาเลยทุกอย่างเปลี่ยนเลยเอาเงินมือเลยยาชี้เก็บมาเลยอันนี้ อีเดียรู้จักเลยตาตมีมียาจันทร์รู้ยังอนาคตอัตตาตามากรอบพิยาคุยงจีเจนี่รู้ว่ากรอบพิยาเนี่ยที่ตัวเองพิโรมากรอบพิยาคุยบุบิบุไม่ตายอ่ะเพื่อบุกรอบพิยาทำมาสุดดาวบุจันทร์รู้เนียนี่ดีจ้าจ้าตัตตามามาชีพิโรมาอันนี้จันทร์รู้ตัวเองนี่เป็นมาโรมาลาเรค่ะที่เนียฮะพิยาคิดในงานรู้ส่งด้วยเนียพิยาคิดในไม่ตายอ่ะเพื่อเนียบุบิบุยาเนียสุดพิโรมา อันนี้เนี่ยท้าวอัตชินเจ้าเพื่อจันทร์รุ่ยอัตตามยารุทุชามุพิเศษเลยปวยจันทร์รุ่ยวิญญาณตัดตาเจ้าว่าขันกันพิจูอังมียาเลยเพิ่งรู้ชาบีรองบามีจามยิ่งชุกเรื่องพิยาอีกนามารุกมีพิวเลยอยู่ที่สวาสุดาสกัดจับบางทีพะยาสวาพิยาเขียน